ဒီကြားလုံးလာပါအမြန်မာနေ့တက်မှာချက်ပရိသတ်တွေအားလုံးစိတ်ချမ်းသာကိုကြမှာဗီဗီယာပေါင်းဝေးကွာပြီးတော့ကောင်းကျိုးလုပ်ရင်ဆန္ဒပြပြဆောင်ပါစေဆုမကောင်းတောင်းလိုက်ပါရှင်။ဆက်ညမ်းကြပါမှာကြောက်လာတော့မယ်ဧပြီလ်26မိနစ်ရက်ကြီးမှာပေါ့နော်။ရှင်းရပရိသတ်တွေအတွက်ဆက်တော့အားပေးကြရဲ့ချက်ခင်ကြရဲ့ဆက်တဲ့တစ်ချက်ညောင်းဆောင်ကြပါလေဆိုရပရိသတ်တွေအားလုံးအတွက်ဆက်တဲ့ချက်လေးတစ
ကိုနေမင်းတို့ပါရှင်သူတို့နှစ်ယောက်ဒီဆိုထားတဲ့တချင်တွေကတော့ပြိတ္တအားလုံးလည်းကြိုက်ထားပြီးသားတည်ပြီးသားတချင်လေးပါအဲဆိုတော့အကောင်းဆုံးလည်းပြန်ပြီးတော့ဒီဆိုထားရပါတော့တချင်လေးနာမည်ကတော့တန်ရုံးစင်မပြတ်ဖို့လို့မြင်ရပါရှင်ဒီတချင်လေးကိုနာမည်ကြားလိုက်အောင်နဲ့ပြိတ္တအားလုံးသိကြပါရယ်ထက်ခါထက်ခါလည်းနားထောင်ဖို့ပြီးသားတချင်လေးတို့ဖြစ်တယ်ပေါ့နော်ဆိုတော့ဝင်ရင်ဒီဆိုသူကသူတို့အားလုံးရှိကြတယ်ရင်းနှီးရှိပြီးသားဖြစ်ကြတယ်အဒီနေရှင်မဆုံတင်ပါပါတယ်မဆုံတင်ရဲ့တခြင်းလေးကိုလည်းအရင်မဲကြိုက်ခဲ့ရပါတယ်အဲ့တော့ကြောင့်မလို့ဒီဆိုတဲ့အချိန်မှာလည်းဟို stress တွေလည်းရှိတယ်စိတ်ကူပန်မှုတွေလည်းအများကြီးရှိခဲ့ပေါ့နော်အဲ့ဒါတွေကနေပြီးတော့လည်းအကောင်းဆုံးသူတို့ကြိုးစားထားတယ်သူတို့ကိုနေမင်းရောနှစ်ယောက်လုံးအကောင်းဆုံးကြိုးစားထားပါတယ်ဒီတခြင်းလေးကိုဒီဆိုခွင့်ပြုတဲ့တေးစရာဆရာမချစ်သူတွေလည်းဒီကနေအားလုံးပြပါတယ်ဆရာကျေးဇူးများတင်ပါတယ်ဒီတချင်လေးကိုဆိုတော့အခု April 26မှာမွေးနေ့မတ်တရားနေနဲ့အတင်ပေးမှာဖြစ်ပါတယ်တချင်လေးကိုဖက်ဖက်ကနေပြီးတော့တိခတ်ပေးကြတယ်ဝိုင်းပြီးတော့မှဒီ editing by Saya music mastering by Saya harmony အတီးပိုင်းအကုန်လုံးဝိုင်းပြီးတော့မှအကောင်းဆုံးဖြစ်အောင်ပေါ်ပေးကြတဲ့လူပညာရှင်တပညာရှင်တွေအားလုံးလည်းကျေးဇူးအများကြီးတင်ပါတယ်ရှင်အားလုံးလည်းကျေးဇူးပါစေဘုန်းဘုရားစံနာကြီးပြုပါပါစေလို့လည်းဆုမောင်းထပ်ပြောတောင်းပန်ပါတယ်အားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့နေမင်းဖြစ်ပါတယ်အခုလာမယ့်26ရက်နေ့မှာတေးတန်ရှင်စူးထက်လိုက်တဲ့အတူတွဲဖက်ပြီးတော့ GX Sound လေးတစ်ပုဒ်ကို Music Video အနေနဲ့ထွက်လာဖို့ရှိပါတယ်ခင်ဗျာဒီတချင်းလေးရဲ့အမိကတော့တန်ရုံးစင်မပြတ်ဘူးလို့အမိရတဲ့တချင်းအဟောင်းလေးတစ်ပုဒ်ဖြစ်ပါတယ်တေးကတော့ဆရာမင်းချစ်သူရေးဆက်ထားပြီးတော့မူရင်းတေးတန်ရှင်ကတော့တေးတန်ရှင်စုံတင်ပါမှတည်ဆူထားတာဖြစ်ပါတယ်ဒီတချင်းလေးကိုလာမယ့်26ရက်နေ့မှာ iTunes, Spotify, Apple Music Store, YouTube နဲ့တခြား International Music Store တွေမှာတွားရောက်နားဆင်လို့ရပါတယ်ကျွန်တော်တို့မောင်နှမနှစ်ယောက်အနေနဲ့ဒီတချင်းလေးကို UX Sound ပုံစံမျိုးလေးအသစ်တစ်ဖန်ပြန်လည်ပြီးတော့ကြိုးစားတည်ဆူထားတာဖြစ်တဲ့အတွက်music video လေးထွက်လာတဲ့ချိန်ကြရင်လည်းအားလုံးကြည့်ရှုနားဆင်အားပေးကြပါဦးလို့ပြောကြလိုပါတယ်ခင်ဗျကျေးဇူးများကြီးတင်ပါတယ်ထလာရမယ်အဲတန်ဟောစင်မပြတ်ဖို့ဆိုရဲတချင်လေးရဲ့ duet ပေါ့နော် duet version လေးကိုပရိသတ်တွေအားလုံးညချင်ချင်းချင်းတွဲမှာခန်းစားနာစင်ရမှာဖြစ်ပါတယ်အဲ့တော့ဆိုတဲ့အကောင်းဆုံးလေးစူးစမ်းထားပါတယ်ဆိုတဲ့ကိုနေမင်းရောပေါ့နော်အဲ့တော့ကိုနေမင်းရဲ့ပရိသတ်တွေရောဆိုတဲ့ပရိသတ်တွေအားလုံးရောနားဆင်ပြီးတော့မှဆိုတဲ့တို့နှစ်ယောက်အတွက် feedback ကောင်းလေးပြန်ပေးမယ်လို့လည်းပြောလင့်ပါတယ်ဆိုတဲ့အကောင်းဆုံးစူးစမ်းထားတဲ့တချင်လေးပုံပဲဖြစ်ပါတယ်ရှင်အဲ့ဒီတချင်လေးကိုနားဆင်အပေးခြင်းနဲ့ဆိုလို့ရှိရင်ဆိုတဲ့တို့ Spotify Apple Music ပြီးသွားတဲ့အခါကျတော့ international channel တွေနောက် youtube ပေါ့နော်အဓိကတော့သူတို့ရဲ့ youtube channel လေးမှာလေဝင်ရောက်ပြီးတော့မှအပင်းနိုင်ပါတယ်သူတို့ link နဲ့လည်းတင်ပေးမှာဖြစ်ပါတယ်ဒီတစ်ချက်လေးကိုသူတို့ melon music ကနေပြီးတော့ဖြတ်မှာဖြစ်ပါတယ်ဒီတစ်ချက်လေးကိုဒီ music channel တွေထိဖက်ဖက်ကနေပြီးတော့မှပြည့်ပြည့်စုံစွာနဲ့ရောက်သွားအောင်သူတို့ကိုအများရမ်းမဲဒီလူပညာလဲကြောင်းပါပေါ့နော်မင်းကညမရင်းလေးတယောက်လို့ဆောက်ရှောက်ပြီးတော့မှဘာလို့လုပ်တင်နေမလုပ်တင်လို့ကြာခွဲချက်စိတ်ဖြာပြီးတော့မှအမြဲတမ်းသူတင်ဆုံးသွားပေးတဲ့ပရိုစတူဒီယိုကကိုကျော်စရာကိုလည်းကျေးဇူးအများကြီးတင်တယ်ကိုကျော်စရာနဲ့အတူဖွဲ့သားတွေအားလုံးဆိုတဲ့ဒီတချင်လေးကိုလည်းပရိုမှာပဲတွင်းခဲ့ရဆိုတော့လေဟိုတကယ်ကိုစုတဲ့တို့အနုပညာလောကဆိုတဲ့စကရေကဒီတချင်းတော်တော်များများကပရိုနဲ့ပင်းတနည်းဖြစ်ပြီးသားပါဆိုတော့ဒီတချင်းလေးကိုဖြန့်ချိနေနေရမှာလည်းတချင်းရဲ့ music channel တွေအားလုံးကိုရောက်သွားအောင်အဓိကပမောကတော့ pro music က
ကောင်းဆုံးနားဆင်ပြီးတော့ခန်းစားပေးကြပါချင်းလေးမုတ်အတိုင်းပဲစီမျောပေးပြီးတော့ချစ်တော်သူတွေအားလုံးခင်မင်းနေမှုတွေတယောက်စင်နေမပြတ်စွာနဲ့နေရမပြတ်လည်းပြီးဆုံးစည်းနိုင်ကြပါစေထောင်းလာရတမျိုးတွေတမပေါ့ငါစက်ချက်တွေတော့လည်းပါပါတယ်တယောက်စင်ဆိုတော့ငါတစ်စက်ချက်တယောက်စင်နေရှိရထောင်းလာတယောက်စင်နေရှိရဆိုတော့လေတယောက်စင်မျိုးမျိုးတွေတော့ပေါ့နော်ချစ်ခင်နဲ့နောက်တင်းတွေတယောက်စင်နေအားလုံးမပြတ်
ကဘာကြီးကျမပါစေမိမပြည်သူပြည်တိုင်းအားလုံးလည်းကျမသားပါစေစိတ်ချမ်းသာကြပါစေလို့ဆုတောင်းတောင်းလိုက်ပါရှင့်ပြည့်တဲ့မှာအများကြီးပဲပျော်ရွှင်မှုရရှိပါစေကျေးဇူးများကြီးကျေးမိုင်ဟိုင်း